ဒီဆေးယုံသည်လမ်းပန်းဆက်သွယ်ခက်ခဲသောဒေသမှလူထောင်ပေါင်းများစွာ၏အသက်ကိုကယ်တင်ပေးနိုင်သည်ဒီဒသာသည်လူများစွာအတွက်ထွက်ပေါက်တစ်ခုဖြစ်နိုင်သည်ဒီကြောင်းသည်နောင်နာကမျိုးဆက်သစ်တွေအတွက်ပိုမိုကောင်းမွန်သောဘဝအခြေအနေကိုပေးနိုင်သည်အကဲ၍လက်ပေးလက်ယူမရှိကြလျင်